အားလုံးပဲမင်္ဂလာပါ6ရက်နေ့6ရက်6လเนาะ6ရက်6လအတွက်ပါတို့9ရက်နေ့ကတော့เนาะကီးနဲ့ဟိုဟာနဲ့ကီးပေးလိုက်တဲ့ဟာကညနေကြတော့မှအဲ့ဒီကီးကပါတယ်เนาะခွေပြီးတော့ထွက်သွားတာလေပတ်ပြီးတော့မာသွားတယ်အခုလေတောက်ကြနေအပိတ်နေဆိုတော့နေကုန်ပတ်တိကခွန်ရှစ်1 2 3 3ညာ5 1 2 3 3ညာ5အဲ့ဒါကအကက်ခွေပတ်တိကခွန်ရှစ်နော်ကီးကတဏီကုံကီးက1 2 3တဏီကုံကီး1 2 3အဲ့ဒီမှာကျွန်မကြိုက်တဲ့ဟာကိုပြောပြမယ်နော်ကျွန်မအကြိုက်ဆုံးပြောပြမယ်ကျွန်မအကြိုက်ဆုံးကတဲ့3 2 1 8 1 1 8 8အာမနော်3 2 1 8 1 1 8 8အဲ့ဒါအာမအဲ့ဒါတော့ကြိုက်တယ်ဒါကျွန်မကြိုက်တာကိုပြောပြတာနော်ပြန်ပြောမယ်နေကုန်ပတ်တီခွန်ရှစ်အကက်ခွေ1 2 3 3ညာ5 1 2 3 3ညာ5အဲ့ဒါအကက်ခွေကီးက1 2 3အဲ့ဒါကီးနေကုန်ကီးနော်မှတ်ထားတေချာမှတ်ထားဟုတ်ပြီအဲ့တော့ဒါကနေတိုက်နော်နေတိုက်ပြီးတော့နောက်တစ်ပတ်အတွက်ကကြတော့ကျမရဲ့ဘူပီအိုင်းမီပေါ့နော်ဗိုလ်တော်ဦးမကျော်ပတ်တီရဲ9လုံးအခွေအပူပါကက်ရဲအဲ့ဒါကိုဝယ်မဲ့သူကစနေတနင်္ဂနွေဆိုရင်စပြီးဝယ်လို့ရပြီနော်စနေတနင်္ဂနွေမှာဆိုဝယ်လို့ရပါပြီအဲ့ဒါလေးလဲ information တစ်ခါလေးပေးတာပါတကယ်ကိုကျမ2000နဲ့ရောင်းတာပါအခုအဘကတော့အစောစီစီပဲအောင်မြင်တော့ပါပြီကျေးဇူးတင်ပါတယ်ဘိုင်ဘိုင်